ဆရာဝင်ဘယ်လိုဖြစ်ရလဲဟမ်တနေ့တနေ့ဟိုဟာဒီကင်ရဒီဟာဒီခွဲရနေဟာအိမ်ရောက်တော့လေကွာဒဇက်မှညီညီမနေရအောင်ကြက်လိုက်ရတဲ့စာတွေဟာဆရာဝင်ဖြစ်ဖို့မလွယ်ပါလားနော်အဲ့ဒါတော့ဟုတ်တယ်ဘာကြောင့်ပြန်စဉ်းစားမိလဲလုံတော့ရမယ်ဟမ်ဟုတ်ဟဲ့ဘယ်ဘောင်းလုံတော့ရလဲလုံတော့ရโอ้งางาเซดางว่าบาบิโลดีเซ่มักกูหมี่หยองผีแก่มิเลยอะหลองหนองด้ายะอ่าเอ้ยงาเปาะๆออกเว้ยมึงน่ะอะกูเฉยดีเฉยมามุโลด่าได้ญีณีจ๋าเนาะตะเกดาเสียวนผิดตะเกดาซี้กูจิกูกุไปไล่โลเปาะตัวเลยลูนาโลจี้พี่รออ้าอะโมผีตัวมาอะโอเคโอเคงาเปาะๆเลยถ้ายกชื่อย้ายเนี่ยบ่รู้เนาะโหงาเปาะจิอ่ะเลยกว่าだแม้ตะคู่တော့ရှင်เนาะအဲ့တော့အခုမှဆေးချောင်းတက်နေလို့ရှိသေးတယ်။ဆရာဝန်ဖြစ်ဖို့3နှစ်တောင်လိုသေးတယ်။3နှစ်ပြည့်လို့ဆရာဝန်ဖြစ်သွားပြီဆိုရင်ဒူနာတွေကိုကြည့်မိုးပြင်းပြေးမှာပေါ့မင်းရတယ်။အားရရရ။ငါတော့မထင်ဘူး။ဟာအေးအောင်မင်းဝေ။မင်းကလူများပြောလို့ရှိရင်အမင်းကစကားကိုကန့်လန့်တိုက်ဖို့ပဲစဉ်းစားနေ။ဘာမှမထင်ရမှာ။ဒီမှာအမောပြေရဲဆိုတာကိုအာသွန်ခေါ်ဆက်လို့ရတဲ့ကိစ္စတကူအောင်မြင်သွားမှာအမောပြေရ။အခုကဟောကဲဥပမာဟိုမင်းခေါင်းကိုက်နေဆိုရင်ခေါင်းကပြောက်စီပေးလိုက်မယ်။နောက်မင်းဘိုင်းနာနေဆိုရင်ဒီဘိုင်းနာပြောက်စီပေးလိုက်မယ်။အဲ့လေးပြောက်သွားတယ်မောပြေကြမှာမဟုတ်တာနော်။အရှိရဆရာကြီးရလည်းဒီတိုင်းမလုပ်တော့ငေါ့လိုက်လို့မင်းကြိုင်ပြင်းတော့ပြင်းအောင်မောမပြေဘူးနော်။မင်းရလေကွာဒီရောကဖြစ်လို့ရှင်ဒီဆေးပေးရမလို့ဆိုတာရှိပြီးသားလေကွာမင်းရောငါဥမာပြောပြမယ်ဒီကောင်ခေါင်းကိုက်နေတယ်ဟုတ်ဘူးဒီကောင်ကရမ်းတာပျောက်ဆေးသွားပြီလို့အဖို့ပဲလေဒါဆေးနဲ့ဒါနဲ့မတည့်ဘူးဒီကောင်ဝဲပေါက်နေရမှာမဟုတ်တာဟုတ်တယ်ဟုတ်တယ်ဥမာကွာဒီကောင်အနာကြီးရောကဖြစ်နေတယ်ဟုတ်တယ်မလားဒီကောင်ကခေါင်းကိုက်ပျောက်ဆေးသွားပြီလို့မရဘူးမရငါဒါဆေးနဲ့ဒါနဲ့ဘာမှမဆိုင်ဒီကောင်ဖြစ်နေတာအနာကြီးရောကဟုတ်တယ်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 ဟုတ်ပါတယ်ဟုတ်ပါတယ်ဥမာကွာဟိုဒီကောင်နှစ်ဘူးပြောင်းနေတယ်ပြောင်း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 သဘူးပြောတာမမဒီကောင်ဒီကောင်ဒီကောင်နှစ်ဘူးပြောင်းအရက်ပူတဲ့ကောင်နှစ်ဘူးအေးပူပြောင်းပြီပေါ့ကွာပူပြောင်းပူပြောင်းဒီပူပြီးတော့ပြောင်းနေတဲ့နှစ်ဘူးကြီးငါဟိုပွေးသေးလိမ့်နေစီပွေးလို့ရမလားပေးရမယ်အဲ့ဒါပေါ့နောက်တစ်ခုကဒီကောင်ကအရက်ပူတယ်ကွာအရက်ပူတာကိုငါခွေးဦးပြန်ကောက်ွယ်စီသူကထိုးလို့ရမပေးရမယ်ပေးရမယ်ဥမာလေမငါပြောတာဟိုတမီဦးကြနီးနေကုတာမျိုးပြောတာမဟုတ်ကွာဘာလို့ဘလို့ကုနီးလဲမင်းကဘလို့ကုငါပန်ရပန်ရနဲ့ငါကုဟဲ့ဟဲ့ဟဲ့ဘာဘာဘာတဲ့ရတဲ့ဘာကနာတော့ဘေးအောင်တန်းအောင်ဘေးအောင်ကုကြည့်တာဟုတ်နေကြပါဦးစိုးအောင်နားထောင်ကြပါဦးဟိုကဟိုငါဖေကလူရှင်တော်ကြီးဟာသာတက်ခင်ရှိရဲ့ငါပါလဲဟာသာတက်ခင်ရှိရဲ့ဟုတ်တယ်ဗျအဲ့တော့ငါဟိဟာသာတက်ခင်နဲ့ဟိုလူနာတွေကုပေးချင်တာအဲ့လိုမျိုးငါကုပေးလိုက်လူနာတွေရောတကယ်တော့သွားမယ်လို့ငါထင်တယ်ငါအဲ့ဒါကိုပြောတာဆရာဝန်ဆိုတာလူရှင်တော်မဟုတ်ဘူးနော်ဟမ်ဆရာဝန်ရဲ့အလုပ်ကလူနာကိုစေးကုဖို့လူနာကိုမျက်နှာပြောင်းဖို့မဟုတ်ဘူးခဲရငါမျက်နှာပြောင်းလိုက်လို့လူနာတယောက်တက်တာဝါဥပမာကွာအဲ့ရဝမှာလင်းနေလူနာတယောက်နော်ငါမျက်နှာပြောင်းလိုက်လို့ယောဂတော်ကတက်တာဝိုင်းရင်ငါ့ကိုစိန်ခေါ်လာဟင်မင်းကစိန်ခေါ်ရလို့တမိုင်းလဲစိန်ခေါ်ရဲပေါ့ကွာကြိုက်သွားပြီအိုက်တော့ကြီးကိုကြိုက်သွားပြီမင်းပြောတဲ့တိုင်းတာဖြစ်ပါစေကွာနော်မင်းចောင်းလာက6လကစားငါတောင်းဝင်ယူတယ်ဖျောက်မင်းတကယ်ပြောလားတက်ရှူပါဟာဒီကောင်မဲ့ငါရှိတယ်ဟဲ့ငါရှိငါရှိ300ချီတယ်ကငါတကယ်ပြောရတယ်နောက်မှယူခဏနေတကယ်ကြည့်ရမင်းဒီမှာစကားကောင်းပြောနေအခုငါးပါးကြီးတောင်းအိယာမှာလဲနေဟေးလူစားမဟိုအချိန်လေးကစိုးရင်ကြအောင်မဟုတ်ဘူးကွာဒါပေမဲ့တချောင်ချောင်ဖြစ်နေငါပါယူငေါကနေတာဟုတ်ကဲ့မရရရဖះဖះမရရဖះဖះငေါကနေငေါကနေလေဟိုအဲ့ရဘွားနေပြောငေါကနေထထိုင်လာဟောဘေးကုပေးလို့ရှိငါခုနပြော6လသာတာဝန်ယူနေရဟင်းမင်းတကယ်တော့ရတကယ်ကွာအေးကွာငါလဲငါနီးငါဟန်နဲ့စမ်းသက်ချင်နေကြာပြီလာဖះရှိတာရှိကောဟုတ်ကဲ့ငါတော့မင်းငေါက်ခနဲဆိုထထိုင်လာအောင်လုပ်ရမယ်ငါပါရဒီထဲမှာရှိနော်ဖေအချိန်ရှိသေးရဲ့နော်မင်းဆုံးဖြတ်ချက်ကိုပြင်ပြင်လိုက်အောင်ဖေမင်းဝေမင်းဝေနော်ငါဘာလုပ်လဲဆိုမင်းတို့စောင့်ကြည့်လိုက်စောင့်ကြည့်ရသေးတာပေါ့ကွာမင်းဝေဒါလဲဘယ်လဲဆိုတော့စောင့်ကြည့်ရသေးတာဖေမင်းဘာလေးပြောနေလဲဘာလဲဘာလဲမင်းနော်ဟမ်ငါပဲသွားမယ်မင်းတို့နေကြဟာငါစီနီယာဘင်းနာမှာလူရီရှိလို့မဖြစ်ဘူးโอเคအော်ရောရောမင်းအဲကျန်ကျန်တန်းတန်းတော့မလုံးတော့ငါဘာကြီးကတက်တက်ပဲကျွန်တော်ဘာမလုံးပါဘူးဝါမိဘကြီးငေါကနေထားတိုင်းပြီးရောမလားအေးလေကျန်ကျန်တန်းတန်းဘာမှမလုံးโอเคသူကချင်းရတိတ်ကောင်းတော့မဟုတ်တော့ရောငေါကနေပြင်ငါခေါ်လိုက်မယ်နော်ကျင်းသေးရောကျင်းနေပါလားဘာမင်းဝင်ရောအရင်ရမလုံးနဲ့ဥပါနော်နေကြကြတော့နိုင်မလားလဲ6လောက်ရှိတယ်မရပါဘူးThank you.
ไม่งานนะมาลานุไปอ่ะโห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 ไม่งานนะมาลานุไปอ่ะโ
ဲသူ့ဘာကြီးတယောက်ရှိရဲ့အဲ့ရဘုံမှာလဲနေတာတဲ့အဲ့ဘာကြီးကိုငေါက်ခနဲထထနိုင်အောင်လုပ်ရင်ကျွန်တော်နိုင်ပြီတဲ့အဲ့လိုနောက်ဆလုပ်တာအဲ့ဒါဘာဘာကြီးဘာမှကြည့်ပါဘူးမဟုတ်ဘူးငါအထီးထီးမျိုးမပြောနဲ့ငါချက်သိမ်းချောင်းအော်အဲ့ဒီလိုလားအဲ့ဒီလိုဟောလေကွာမင်းတို့ဥစားလည်းမကြံကောင်းမစီရငါထိုင်နိုင်ပြီလားကဲအဲ့ဒါပဲအဲ့ဒါပဲအကျွန်တော်နောက်တစ်ဆင့်ထပ်တက်လို့ရှင်ဘာကြီးဒီနေရာထပြေးမှာဟဲ့မမမမရလေမရလေရလေဟဲ့တဘောတဘောပြောတာပါမမမမမတက်မတက်ဘူးမတက်ဣတိပါဘာကြီးမမမမဣတိပါဣတိမကန်နေငါကြက်သိနေထားတော့ဣတိဣတိဘာကြီးလဲဘာဖြစ်လဲဟဲ့ဟဲ့